ခုဒါကျွန်တော်တို့ယောက်ျားလေးအတွက်ပြီးသက်ဒါအမိုက်စာဒါ barber shop ပေါ့နော်ဒါ neighborhood project ဆိုတဲ့ဒီ barber shop ရဲ့ founder တူဖြစ်တဲ့ဒါလီယိုနဲ့အားလုံးမိတ်ဆက်ပေးကြပါမယ်မင်္ဂလာပါလီယိုပါတွေ့ရမှာတော့ပါတယ်ကွာဒီဆိုင်ရအဓိကတော့ကျွန်တော်တို့ပေါ့နော်ဟိုစပင်အတွက်ဒါမှမဟုတ်ပြောဟိုဒီဒီကြောင့်ဘာမုတ်စိတ်မွေးတွေပါရှိရဲ့ဒီဟို BA ဘာလို့ master ရဲ့အတွက်သူကပြီးသက်ပေါ့နော်ဒီတကယ်ကောင်းတဲ့ barber shop ပါအဲ့ဒါဒီဆိုင်ရဲ့ location ကတော့ကျွန်တော်တို့အဲဥယျာဉ်လမ်းတက္ကသိုလ်ကြီးကလည်းမှာတရှိပါလေဒီဆိုင်ကြီးအကြောင်းကိုနည်းနည်းလေးပြောပြပေးပါဟုတ်ကဲ့ကျွန်တော်တို့ကယောက်ျားလေးအစ်မြင့်စန္ဒပေါ့နော်အဲ့ဒါကို specialize လုပ်တာမကကျွန်တော်တို့အောက်ထပ်မှာလည်းကျွန်တော် retail platform ရှိပါတယ်ကျွန်တော်ယောက်ျားလေးလူငယ်အများစုအတွက်ပေါ့မြန်မာ streetwear brand တွေလည်းကျွန်တော်တို့အများစု stock လုပ်ထားပါတယ်ပြီးလို့ရှိရင်ကျွန်တော် accessory လေးလည်းဒီမှာအဆုံလင်ရနိုင်ပါတယ်ခင်ဗျာဒီမှာကျွန်တော်တို့ဟိုစောင့်ဝင်လာတဲ့အောက်ထပ်မှာတော့လောက local brand တွေပေါ့နော်တကယ်အမိုက်စာအဲ့လိုအင်္ဂီအကုန်လုံး collection တွေအကုန်လုံးဒီထဲမှာ brand မတူတာတွေအကုန်ရှိပါတယ်ပြောရလို့ရှိရင်ကျွန်တော်တို့အအပေါ်ထဲမှာဆိုတဲ့ဘာဘဘယ်နှစ်ယောက်ခုနှစ်ယောက်လားဟုတ်ကဲ့ခုနှစ်ယောက်ခုနှစ်ယောက်တော့ရှိတယ်အဲ့တော့ AC စိတ်ကြိုက်ဒီမှာ appointment ယူပြီးတော့ AC လာညှက်လို့ရတယ်တကယ်ကိုကောင်းတဲ့ဒါကျွန်တော်တို့ယောက်ျားလေးတိုင်းလာကိုလာတဲ့နေဒါတကယ်ဘာဘ shop အမိုက်စားပါဟုတ်အားလုံးကျေးဇူးတင်ပါတယ်ရှင်းတစ်ပါးပြန်တွေ့ပါမယ် bye bye